မြောက်ဖြစ်စဉ်နဲ့ပတ်သက်ပြီးနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်အပါအဝင်သက်ဆိုင်ရာတာဝန်ရှိသူများပါဝင်တဲ့ရခိုင်ပြည်နယ်ဆိုင်ရာညှိနှိုင်းအစည်းအဝေးကိုဇန်နဝါရီ18ရက်မနေ့ပိုင်းကနေပြည်တော်ရှိနိုင်ငံတော်သမ္မတအိမ်တော်အစည်းအဝေးခန်းမှာပြုလုပ်ခဲ့တယ်လို့သိရပါဗျ။နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ကအဖွင့်အမှားစကားပြောကြရမှာမြောက်မြို့နယ်မှာဖြစ်ပွားခဲ့တဲ့လူစုလူဝေးဖြင့်ကြမ်းဖက်မှုကြောင့်ရခိုင်တိုင်းရင်းသားများသေဆုံးမှုဒဏ်ရာရရှိမှုများနဲ့အတူရဲတပ်ဖွဲ့ဝင်များဒဏ်ရာရရှိမှုဖြစ်ပွားခဲ့ခြင်းအတွက်ဝမ်းနည်းမိပါကြောင်းဖြစ်စဉ်ဖြစ်ရအမှန်ကိုအမြန်ဆုံးစစ်ဆေးဖော်ထုတ်ပြီးဥပဒေချိုးဖောက်သူတွေကိုဥပဒေနဲ့အညီအရေးယူဆောင်ရွက်သွားရင်ဖြစ်ကြောင်းနဲ့တည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုအလေးထားဆောင်ရွက်ရင်ဖြစ်ကြောင်းတွေကိုထည့်သွင်းပြောကြားခဲ့လို့နိုင်ငံတော်အတိုင်ပင်ခံရုံးသတင်းထုတ်ပြန်ချက်အရသိရပါဗျ။အဲဒီနောက်ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူနဲ့ရဲချုပ်အောင်ဝင်းဦးတို့ကမြောက်ဦးဖြစ်စဉ်နဲ့ပတ်သက်ပြီးအသေးစိတ်ရှင်းလင်းတင်ပြခဲ့ပြီးနောက်မြောက်ဦးဖြစ်စဉ်မှာဦးဆောင်နှုံးစော်သူများနဲ့ပါဝင်ပတ်သက်သူများကိုဆက်လက်ဖော်ထုတ်ပြီးဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းအရသာတိုက်စုံမှုများနဲ့ပတ်သက်ပြီးသက်ဆိုင်ရာရဲစခန်းမှာတည်မှုတည်ခြင်းဖွင့်ထားပြီးဖြစ်ကြောင်းရဲတပ်ဖွဲ့ဝင်တွေရဲ့ဆောင်ရွက်ချက်များလုံထုံးလုံနည်းနဲ့ညီညွတ်မှုရှိမရှိစုံစမ်းစစ်ဆေးရေးခုံရုံးဖွဲ့စစ်ဆေးသွားမှာဖြစ်ကြောင်းထည့်သွင်းပြောကြားခဲ့တာဖြစ်တယ်လို့သိရပါဗျ။အဲဒီနောက်ပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေကလူစုလူဝေးနဲ့လုံခြုံရေးအစီအစဉ်များစီမံခြင်းကိစ္စတွေပတ်သက်လို့၎င်းရခိုင်ပြည်နယ်ဝန်ကြီးချုပ်ကပြည်နယ်အတွင်းဆောင်ရွက်မဲ့အစီအမံကိစ္စတွေနဲ့ပတ်သက်လို့၎င်းရောင်းလူဝင်ကြီးဒေါက်တာဖေမင်းကတရင်ထုတ်ပြန်ရင်းနဲ့ပတ်သက်လို့၎င်းရှင်းလင်းတင်ပြခဲ့ကြတယ်လို့သိရပါဗျ။အဲဒီနောက်အစည်းအဝေးတက်ရောက်လာကြသူတွေကရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့ပြည်ပခန့်နဲ့ဆက်လင်းလို့တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးအတွက်ကြိုတင်စီမံဆောင်ရွက်မဲ့ကိစ္စရပ်များကိုဝိုင်းဝန်းဆွေးနွေးအကြံပြုခဲ့ကြပြီးနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကရှင်းလင်းတင်ပြချက်များအပေါ်ပြန်လည်သုံးသပ်ဆွေးနွေးမှုပြုလုပ်ခဲ့ကြတယ်လို့တရင်ထုတ်ပြန်ကြရသိရပါဗျ။အစည်းအဝေးသို့ပြည်ထောင်စုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေ၊ပြည်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဖေမြင့်၊ပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတောင်းထွန်း၊လူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေး၊ပြည်ထောင်စုရှေ့နေချုပ်ဦးထွန်းထွန်းဦး၊ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပု၊သမ္မတရုံးဝန်ကြီးဌာနဒုတိယဝန်ကြီးဦးမင်းသူ၊နယ်စပ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်တန်းထော့၊နိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနဒုတိယဝန်ကြီးဦးခင်မောင်တင်ပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်လှထွန်းမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်အောင်ဝင်းဦးနဲ့တာဝန်ရှိသူတွေတက်ရောက်ခဲ့ကြတယ်လို့သတင်းထုတ်ပြန်ကြေညာသိရပါဗျ။ဇန်နဝါရီလ16ရက်နေ့ည10နာရီခန့်ကရခိုင်ပြည်နယ်မြောက်ဦးမြို့မှာရခိုင်ဘရင်နိုင်ငံတော်အချုပ်အခြာအာဏာကျဆင်းခြင်းဝန်내ကြေကွဲပွဲအခမ်းအနားဖြတ်သိမ်းခံရတာကြောင့်ဒေသခံထောင်နှင်းချီပြီးလမ်းမော်ထွက်ဆန္ဒထုတ်ဖော်မှုတွေဖြစ်ပေါ်ခဲ့ရကနေရဲတပ်ဖွဲ့ဝင်တွေနဲ့ဆန္ဒထုတ်ဖော်သူတွေအကြားထိတိုက်တွေးဆမှုများဖြစ်ပေါ်ခဲ့ရကနေရဲတပ်ဖွဲ့ဝင်တွေကတနက်နေ့ပစ်ခတ်မှုကြောင့်ခုနှစ်ဦးသေဆုံးခဲ့ပြီးဒဏ်ရာရရှိသူ12ဦးရှိခဲ့တာဖြစ်တယ်လို့သိရပါဗျ။